အားလုံးပဲမင်္ဂလာပါရှင်ဒီနေ့ဆိုရင်ကျမတို့ Icehotel ကိုသွားပါမယ်ခုဆိုရင် Icehotel ကိုရောက်ပါပြီentry ရောက်ပါပြီဒီနေရာမှာဖနက်တွေငှားလို့ရပါတယ်